This is Radio Free Asia. The following program is in Burmese. Mingla nya jam ma shin. 2018 ခုနှစ်ဒီဇင်ဘာလ13ရက်စက်တရီနေ့ညလွတ်လပ်တဲ့အာရှတန် RFA ရဲ့ရေဒီယိုစီစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC ကနေတိုက်ရိုက်ထုတ်လွှင့်နေပါပြီရှင်။ဒီနေ့ညစီစဉ်မှုတွေအဖြစ်ကျွန်မခက်မှန်းနဲ့အတူကျွန်မနန္ဒချမ်းလို့ကတင်ဆက်သွားမှာပါ။ဒီစီစဉ်ကိုည9နာရီကနေ10နာရီထိထုတ်လွှင့်သွားမှာဖြစ်ပြီးတော့ RFA Burmese Facebook ကနေလည်းတိုက်ရိုက်နှာစင်နိုင်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီနေ့ညစီစဉ်မှာတော့ထုံးစံတိုင်းပဲသတင်းတွေကိုအရင်ဆုံးတင်ဆက်ပေးပါပါအဲ့လိုတင်ဆက်တဲ့အခါပြည်ရင်းပြည်ပဆန့်ကျင်ဘက်အင်အားစုတွေကတက်မတော်ပြိုကွဲအောင်အထိလုံနေတယ်လို့ဗိုလ်ချုပ်မှူးကြီးမင်းအောင်လိုင်ကပြောလိုက်တဲ့သတင်းရန်ကုန်တိုင်းဖွံ့ဖြိုးတိုးတက်ရေးစီမံကိန်းတွေလှုပ်ဆောင်မှုအတွက်ပြင်သစ်ဖွံ့ဖြိုးရေးဌာနကဘဏ်ကနေငွေချေးမဲ့ကိစ္စပြည်ထောင်စုလွှတ်တော်ကပယ်ချလိုက်တဲ့သတင်းတွေအပါအဝင်ဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုနားဆင်ရမှာပါဟုတ်ကဲ့ပါရှင်သတင်းတွေပြီးမှသတင်းဆောင်မတွေကိုထုတ်လွှင့်ပေးမှမို့အဲ့ဒီတည်းမှာနားဆင်ရမှာတခုကတော့နောက်လိုက်စကားလာမှာကျွန်တော်တရပါတော်တရှိရနေပြီးတော့ပြည်ပြည်တော်တိုက်ရိုက်တဲ့ပုံစံလူရင်း90ကျော်နဲ့ကြောက်တဲ့တောက်ခုဥပင်နိုင်ရရင်းရရတဲ့တားတယ်တားရင်းနဲ့ပြအဲဆက်ပြီးဖမ်းရတယ်ဒါကတော့ပကံကနေနေပြည်တော်ချီတက်ကြတဲ့တရပါအလုသမာဆန္ဒပြသူတွေဖမ်းဆီးခံရတဲ့အခြေအနေသေးစိတ်ကိုမကြခင်မှာနားဆင်ရမှာပါရှင်ဒီကြောင့်ဖြင့်ဒီရန်ကုန်မြို့တော်ဖွံ့ဖြိုးရေးစီမံကိန်းအတွက်ပြင်သစ်ချင်းငွေကိစ္စပြည်ထောင်စုလွှတ်တော်ကပယ်ချခဲ့တာနဲ့ရှမ်းပြည်ကတိုက်ပွဲတွေအတွင်းအရက်သားတွေတိတ်ဆုံးမှုရှိတဲ့ပေါ်ဆုံးသက်စစ်စေးအေးအေးယူပေးဖို့ပို့အဖွဲ့စည်းတွေတောင်းဆိုခဲ့ကြတဲ့အကြောင်းတွေအပဝင်ထူးခြားတဲ့သတင်းဆောင်မတွေနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ရဖို့ရှိပါတယ်ရှင်။ဟုတ်ကဲ့ပါရှင်။အခုတော့ပထမဆုံးသတင်းတွေကိုတင်ဆက်ပေးအောင်နန္ဒာရေ။ဟုတ်ကဲ့ပါရှင်။အခုသတင်းပထမပိုင်းကိုဦးတင်အောင်ခိုင်နဲ့မက္ကမားပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ခင်ဗျာ။ပြည်တွင်းပြည်ပါစန့်ကျင်ဘက်အင်အားစုတွေနဲ့တချို့အဖွဲ့အစည်းတွေကတမရော်အခမ်းကဏ္ဍရော့ကျသွားစေရတဲ့ဤမျိုးစုံနဲ့နှောက်ယှက်ဟန်တာတာတွေပြုလုပ်ပြီးတမရော်ပြုကွဲသည့်ဥတီဆောင်ရွက်နေတယ်လို့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လိုင်ကပြောလိုက်ပါတယ်။ဒီဇင်ဘာလ၁၂ရက်နေ့မနေ့ကပြုလုပ်တဲ့ပြည်ဦးလွင်တမရော်ဤပညာတက်ကသူဘူလောင်းတင်နန်းအမှတ်စဉ်20တင်နန်းဆင်းမွတ်မှာအခုလိုပြောကြားခဲ့တာပါ။တမရော်အနေနဲ့နိုင်ငံရဲ့လူမှုစီးပွားတိုးတက်ရေးနိုင်ငံတကာဆက်ဆံရေးအချုပ်အခြာအာဏာတည်တံ့ခိုင်မြဲရေးပြည်တွင်းတောင်းကျမှုနှိမ်နင်းရေးလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးခင်မီတက်မတော်တည်ဆောက်ရေးတွေမှာပါဝင်ဆောင်ရွက်နေတာကိုရော့ကျသွားအောင်တချို့အဖွဲ့တွေကပြုလုပ်နေတာလို့ဗိုလ်ချုပ်မင်းကြီးမင်းအောင်လိုင်ကပြောပါတယ်။အဲ့ဒါလိုတက်မတော်အခမ်းကဏ္ဍရော့ကျအောင်ဘယ်အဖွဲ့အစည်းတွေကပြုလုပ်နေတာဆိုတာကိုတော့ထည့်သွင်းပြောကြားခြင်းမရှိပါဘူး။လက်ရှိအချိန်မှာတရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အကျံမှုအပြည့်အဝမရသေးတဲ့အခြေအနေတွေကြောင့်ပြည်သူတွေလိုအပ်တဲ့ပါတီဆောင်ဒီမိုကရေစီစနစ်ကိုမပြောက်ပြက်အောင်တက်မတော်ကအမျိုးသားနိုင်ငံရေးဥဆောင်တဲ့အခမ်းကဏ္ဍကနေပါဝင်နေတယ်လို့လည်းထည့်သွင်းပြောဆိုခဲ့ပါတယ်။ဒီသတင်းကို RFA သတင်းတော့ကိုကျော်လွင်ဦးပေးပို့ခဲ့တာပါ။ရန်ကုန်တိုင်းဒေသကြီးအတွင်းစီမံကိန်းတွေဆောင်ရွက်ဖို့ပြင်သစ်ဖွံ့ဖြိုးတိုးတက်ရေးအေဂျင်စီ AFD ကနေယူရိုတန်း80ချေယူမဲ့ကိစ္စကိုပြောင်းလဲလွှတ်တော်မှာဒီနေ့မဲခွဲဆုံးဖြတ်ပြီးတော့ပယ်ချလိုက်ပါတယ်။ချင်းတွေကိုစီမံကိန်းတွေကနေရတဲ့အကျိုးအမြတ်နဲ့ပြန်ဆက်ရမှာဖြစ်ပေမဲ့ဘလို့ပြန်ဆက်မယ်ဆိုတာအပြည့်အစုံမပါတာကိုယ်စလဲတွေဒေတာကံပြည်သူတွေနဲ့မတိုင်မင်တာစတဲ့အချက်တွေကြောင့်ဆိုင်းငံ့တဲ့နယ်လို့ပြည်ထောင်စုလွှတ်တော်ပြည်သူ့ငွေစည်ရင်ပူးပေါင်းကော်မတီကအဆိုပြုထားပါတယ်ရန်ကုန်တိုင်းအစိုးရကိုစားစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးဆက်အောင်ကဒီနေ့လွှတ်တော်မှာလာရောက်ရှင်းလင်းခဲ့ပြီးမဲခွဲဆုံးဖြတ်ရမှာစီမံကိန်းကိုထောက်ခံတဲ့မဲက34မဲသာရှိပြီးတော့ကန့်ကွက်မဲက469မဲရှိတဲ့အတွက်ချင်းငွေကိစ္စကိုလွှတ်တော်ကပယ်ချလိုက်တာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းငမိုးရိပ်ချောင်းဖွံ့ဖြိုးတိုးတက်ရေးနဲ့ငမိုးရိပ်ချောင်းနဲ့ရန်ကုန်မြို့မျက်နှာစာဖွံ့ဖြိုးတိုးတက်ရေးရေချောင်းထိန်းသိမ်းမှုတွေကျင်းမနိုင်စည်းနဲ့ဗဇွန်နောင်စည်းအပြင်အဲ့ဒီစည်းတွေကပန်းချံတွေအဆင့်မြင့်တင်ရေးနဲ့ကြက်ဘဲစည်းရွှေ့ပြောင်းရေးလုပ်ငန်းတွေကို AFD ကချင်းငွေနဲ့ဆောင်ရွက်မယ်လို့သိရပါတယ်။ဒီအကြောင်းပြည်စုံကနောက်ပိုင်းမှာဆက်လက်တင်ပြမှာဖြစ်ပါတယ်ရှင်။ဗကံကနေနေပြည်တော်ကိုချီတက်တောက်ဆူဖို့သွားတဲ့အလုသမားတပိတ်စစ်ကြောင်းကိုညောင်ဦးမြို့အထက်ကြောက်ကူးခွေအနီးမှာရက်တက်ဖွဲကနေပြီးတော့ဒီကနေ့တားဆီးခဲ့ပြီး73ဦးကိုငိမ့်စုစီဥပဒေပုံမှန်19နဲ့တရားဆွဲဆိုလိုက်ပါတယ်။ဖမ်းဆီးခံရတဲ့ကျောင်းသားတွေအလုသမားတွေတဲက73ဦးကိုပုံမှန်19နဲ့အမှုဖွင့်အရေးယူထားတယ်လို့ညောင်ဦးမြို့နယ်ရက်တက်ဖွဲကတာဝန်ကျအရာရှိသူက RFA ကိုပြောပါတယ်။တရပါဟိုတယ်ကအလုထုတ်ခံရတဲ့အလုသမားတွေရဲ့အရေးကိုညောင်ဦးမြို့နယ်မှာရှိတဲ့တာဝန်ရှိသူတွေကဖြည့်ရှင်းမပေးတာကြောင့်အာဏာပိုင်တွေနေတဲ့ရှိတဲ့နေပြည်တော်ကိုတွားရောက်ရမှာအလုသမားတပိတ်ကိုအခုလိုအကြမ်းဖက်
ชูควายพันธุ์สิไลด์ดาผิดเดลุลุดมาก้องซองกูนุยมิวงาเปียวอะเทดิลุดมาตวิสิจอมมาตระบาโฮเตลกะลุดทุกขานะเดลุดมารีบากาตะจองนารีจันนะกองบลันบิลันนี่เสยอยู่ปาวาตะเคเนมิโกคอฟฟี่เมสเสยอยู่อันลุดทุกขานะเดลุดมารีเลยปาวมาเทดิจอมปิสมรอตะเรนุยปีนอกไปมาเสบิติมะบะเม ชั้นที่เจริญทุกทางยังกังสีอาเซียนเซสอพยพที่เข้ามาจากชั้นที่เนี่ยดาวไม้ไร้เลี้ยงยูเน่แนวหูยาดังอาอูติสมิโรตงอุดัยยาชิเกราโกส่งนั้นสิ่งกรมเชิงเผยบีสุยากะเยียวยูเบโบโอ้เมื่อดาวเผยสีนั้นสัตว์ตงเผยสุปามีจินยาเจ้าทบียนดังส่งไล่ไปเลยอาเซียนเซสอพยพจากแนวหูยาดาโอ้ดายนารีติสงเกียร์ฮะชั้นดายนารีเนี่ยโอ้ดายนารีจ้าชิจิยินนิจวานิทันลาเรปุ่นเยกุเลที่ไกเซราจ้า ยิ่งเสียหาอาเซียนเซสอพยพมาอภิเอวาตาวันชิจังเลยมันนี่ก็ยศวันเนี่ยทบทวนจะมาปาชิบาร์เลยปีเกิดที่สมาลาสตีนี่นี่เลยก็แนวหูเจียวช่วยมูเนติดตั้งยาดาตงกูอาเซียนเซสอพยพกับพันสิโกสังตัวเราเปลี่ยนรูปแบบด้วยยาดาเรียกตัวยาวตั้งสุยามาตั้งนั้นเปลี่ยนเลยที่กระดาจาวติดตั้งยาดางาอยากติดสมิโรตงแต่ยังยาชิเกตับเชื่อไปเลยที่ตรงนี้ว่าอะไรฝึกเรียนดาวกูจะทนายเปปูร์อับเชื่อไปเลยใช่ ไปมีเนี่ยก็เช่นสิบเอ็ดตัวเดียวเลยลุงยาวยี่ต้องสูงเกเรอุสองตัวเดียวท้องนั้นช้ามาเลยจากกูไม่จีน่าเดือดเวสันนับยาดูตัวอุ้งกูยิ่งสูสีอุบลีปุ่มมาสกุลเนี่ยที่อาศัยสูไลเดอหมู่ยี่จีน่ามีเนี่ยที่อายุงาที่เนี่ยปัตมาจงเจียงทุบบาร์เทเดลูเบก้าตัดติงหาอุ้งกูสิสีเกบีนอกจากยงยิ่งมารอที่แข่งวิโกสิสีมาพิบาร์เทที่เนี่ยเดลูเบก้าตัดติทัศน์สุยามาสันนับยาเกเรเชยเนี่ยไก่สองเนี่ยซาดารุยมาเย็นทัศน์สุเกเรลู เดี๋ยวสุสุขันเดี๋ยวมาสุดสายถุยก็ยุ่งปีมาเปลี่ยวบัตรเฮ้แต่บริเวณเป็นมีนี่เด็กทุกข์เดี๋ยวก็เกิดทุกข์นั่นเองสนับจะต้องสูบดูเอวแต่ยังไม่เนี่ยท่านั้นชาลัยเดี๋ยวบอกมาแต่ยามเนี่ยตามมือมีชีวิตสูบดูมาสุดสวยใช่กูประมาณกูใช้ของอังดูกันนี่เป็นอุสังบีที่จะมาละคนยังนี่กันยังจีน้ำอยู่เนี่ยแต่ยังงานนี่มันน้อยเงินที่หลังเช้าสนับจะเกิดจะรับว่าไอ้ดูสนับจะมาแต่สยามกูคุ้มยุ่งเจ็บเต็งเงี้ยแล้วจ้า ยิ่งสูสีอุบลีสกุลเนี่ยมิวเนี่ยยึดตะเพื่อเยี่ยมมิวเนี่ยมุกัดเยลูปิวบีที่อาศัยสุขีรับฮะแต่เสถียรมาเป้ท่านั้นชั้นมาขันดูตงหูเช็ดชั้นลูกเบบูที่จะมาละเสถียรนี่ก็คุ้มพิวไม่เต็มบีนี่จีน่ามิวมาสนับพยากรบีเม่คุ้มพิวไม่จำมาปาร์มาปาร์เรสซาดารีท่องเช้าขันดูตงหูปูเนี่ยตั้งเจสเซลอสปิกาซาเร่คุ้มพิวเจมามาปาร์เรบีสุริโกตงพิวเกเรจวบอุสังดูนอุโกปูมันเนเซเน่มิวเนี่ยยึดตะเพื่อมุกัด ถ้าไปดูที่อาสวัสดิ์ทับบัตเฮก็ชิมพินิกาไต้หวันเรื่องเป็นมินิเดสเบียดูการเรื่องเกิดในเรื่องอีบีลาโกงันเนจินามาสนับยาต้องสุยามาอุสองดูพิเดอุลวันซองอุสอจัดตอนนั้นปุโรกุเนจินามิวเนตยายงาท่องนั้นชาวลานเนดังวิงาดิที่จะมาละคนยังนี่ก็ไม่ชักเกิดอะไรไป จ้าวเจ้าลงจงยีจ้าวอยู่เบี้ยอีป่าวเองตั้งสุดท้ายเช็ดตัวเจ้ากูพิชิมปีรำชีเลยด้วยป้าหมอข้าเจ้ากูยืออยู่เบี้ยบุแต่สัญญาวันนี้ท่านากูที่นี่สาบิปุตอเมลูยันนาบุตรกัดดูปากกาตาสิยงยิมูกูยิมยูสิกาเปียวบาร์เลยแต่สัตย์มาเวต้องสุดจะดูพิชิมาเปียยินนี่สินสนับยาป่วยรีสลดตัวเมลูเลยยันนาบุตรกัดดูจังชิมาปิลูเดที่นี่สนับยาป่วยบีมาเปียวบาร์เลย แต่ก็ดูเสียเสียมาเรื่องจ้าวเนี่ยลงจงยีสังขัยนะฮะลงว่ามันพิเศษเนี่ยด้วยคุณลูกแตงจ้ารับเชิดลูเลยกูยังมีสิ่งรับเยอะไปเลยจ้าวเนี่ยลงจงยีแต่วันอยู่เบี้ยแต่เช้าวันนั้นตัวมีขันทับไปยีเนี่ยเดี๋ยวสิ่งนี้เลยแต่สิ่งนั้นเรื่องมีอะไรต้องพิจารณาไปยีเนี่ยปีสิ่งนี้เลยจริงๆเนี่ยสนับจ้ารับเชิดไปดีเนี่ยท่องสักคนเนี่ยท่องสักสิคุณนี่ได้ด้วยมายันนาบงแต่ก็ดูจ้าวอ่ะจ้าวนารีเอ็ดแต่บุ๋มยิ่งสักเกอสิ
ကိုယ်တိုင်ကြုံတွေ့ချက်တွေကိုတက်တေကန်ထွက်ဖို့အတွက်သက်ဆိုင်ရာကကြီးညာထားပေမဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဒုက္ခသည်စခန်းမှာရောက်ရှိနေတဲ့ဒုက္ခသည်တွေကမြန်မာနိုင်ငံကိုလာရောက်တက်တေထွက်ဆိုဖို့တဲ့ကော်မရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကိုလာရောက်ဖို့လှူလာတယ်လို့ဒုက္ခသည်စခန်းမှာဖွဲ့စည်းထားတဲ့အာကန်ရွင်ညာညဉ့်ညာရဲ့လူ့အခွင့်အရေးဖွဲ့ကပြောပါတယ်။ရခိုင်ပြည
Julun Khan Duriha, Dujin Pisi, Poilai Pisi, Yemen Tati Riva, Kaimare, Cheledrigu, Tati Kanangelu, Peko Tabare, Doka de Riga, Tati Gan, Cheledrigu, Tin Diabu, Apuamia Poet Habi, Pipime, Pigere Lava,
ညမနိုင်ငံညာယွင့်ညထနာကအမြဲတမ်းတွင်းဝင်ဦးမြင့်သူဒုက္ခသည်စကားကိုလာအောင်စဉ်တင်ပြပြောဆိုသူတွေရဲ့ကိုယ်ရေးအချက်လက်တွေကိုမြန်မာနိုင်ငံတွင်မှာစုံစမ်းမှုတွေရှိတယ်ဆိုတဲ့သတင်းတွေကြားသိရတာကြောင့်တက်သေးကံမှုစိုးရိမ်မှုတွေဖြစ်နေတာအလို့ပြောပါတယ်ဒီကြောင့်လည်းပတ်သက်ပြီးတော့အသေးစိတ်တင်ပြချက်ကိုတော့နောက်ပိုင်းမှာကြားဖို့ရှိပါတယ်ခင်ဗျာဒါကတော့သတင်းပထမပိုင်းကိုဦးတင်အောင
ကျွန်တော်တို့ရင်းဆောင်မာရီကိုလှည့်ပေးပါမယ်မခမာရဲ့ရင်းဆောင်တော်ဒီပြင်သစ်ချင်းငွေကိစ္စအကြောင်းရင်းဆောင်ပြပြမှာနော်ဟုတ်ပါတယ်နားရီဒီရန်ကုန်တိုင်းဒေသကြီးအတွင်းမှာစီမံကိန်းလွှင့်ဆောင်ရဖို့ပြင်သစ်ဖွံ့ဖြိုးတိုးတက်ရေးအေဂျင်စီ AFD ကနေကိုဆိုင်ငံ့တင်တယ်လို့စေငါသာတင်သွင်းပြီးတုံးရအကြမှာကျွန်တော်နိုင်ဆိုရကိုသာစီမံကိန်းနဲ့ဗနာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးစံအောင်ကပြည်အောင်စုလွတ်တော်မှာအခုလိုလာရောက်ရှင်းလင်းခဲ့ပါတယ်စီမံကိန်းရဲ့အကြီးအကဲဒီမှာချက်ကတော့ပြည်သူလူထုကိုဝန်ဆောင်မှုဆောင်မှာများပံ့ပိုးပေးနိုင်ရန်ပြည်သက်နိုင်ငံရဲ့ရင်းချိမှုလက်ရာများဖြင့်ယူရင်းနဲ့ဆောင်များအားအမြင့်တင့်စေရဲ့နိုင်
ဒီနေ့ရုပ်နဲ့ပုံများကဲ့သို့စီးပွားရေးအတွက်ချေကိုင်းမှုဆိုင်ရာစီးဆက်သုံးသပ်ချက်များထည့်သွင်းနိုင်ခြင်းရှိခဲ့ကြောင်းသိရပါတယ်။စီမံကိန်းပြောင်းနိုင်စွာလေ့လာမှုကြံကြတာဟာချင်းဝေထုတ်ချင်းမဲ့ပြည်သူအေဂျင်စီရဲ့စိတ်ဝင်စားမှုမြန်မာနိုင်ငံဘက်ကလိုလားချက်တွေအကြေညာညှိနှိုင်းခဲ့ရတာစီမံကိန်းမှာပါဝင်မဲ့ဌာနတွေနဲ့ညှိနှိုင်းရတာကြောင့်နည်းနည်းလေးပါကြာသွားတယ်လို့လည်းပြောပ
ပြည်တွင်းပြည်ပါစံကျင်ပိုင်အင်အားစုတွေနဲ့တချို့အဖွဲ့အစည်းတွေကမဲခွဲဆုံးဖြတ်ရမှာစီမံကိန်းကိုထောက်ခံမဲ့36လေးမဲသာရှိပြီးကံကွက်မဲ၄၉၈မဲရှိတဲ့အတွက်ချင်းငွေကိုလွှတ်တော်ကပေးချလိုက်ပါတယ်ပြည်သူလွှတ်တော်ရေးဆုံးဖြတ်ချက်နဲ့ပတ်သက်ပြီးကံကောင်းမြို့နယ်ပြည်သူလွှတ်တော်ကိုယ်စားလှယ်တော်ရင်မင်းလိုင်ကခုလိုပြောပါရစေ ဒီဟာတွေလုံးကလည်းဟိုတက်နိုင်ဆုံးတော့လွတ်တော်ပကံလေးအနေနဲ့ချက်ပြအသားကျတယ်လို့ထောက်ပြခဲ့တာရှိတယ်။ဒါပေမဲ့လို့လုံဆောင်မဲ့လုပ်ငန်းတွေကတိတိကျကျရေးရာရာနဲ့တော့ဝန်ကြီးဌာနဖြစ်ရှင်းနိုင်တဲ့ခါတွေမှာနောက်ဆုံးကြတော့ဖွင့်ပြပေးလိုက်တာရှိတယ်။အခုကိစ္စကတော့အခုနောက်ဆုံးချိန်ဒီလိုကလည်းလွတ်တော်ကြီးကလိုအပ်တဲ့လွတ်တော်ကြီးအကြောင်းဆိုထားတဲ့အချက်လက်တွေကိုတိတိကျကျပ
Shirelu, Kodle Choga Piaware, Pidulodo Pamane Muji Comdi Okra, Tokin Sananga, Chimene Patabi, Senator Temja Mesue, Lodoga, Piazame, Lala Shirelu, Kulu Piaware. Tomorrow, I think we are Bomalakan and Chen, tomorrow, I see Edward Jambu. He's in Manging and a better license just on the Bayashi Lame, Jomia, tomorrow, the Chaja, the Chapio, Yame, long hours, some of their company. ဒီနေ့တနင်္လာနေ့ကိုပြည်သက်ဒီကျွန်တော်တို့ဘုပ္ပဆောင်ဆက်တဲ့ဝိညာဉ်ဌာနနဲ့ပေါ့နော်ရေးရင်းနဲ့ဒီအကြောင်းပြောနေလဲကျွန်တော်ဒါရက်ဆက်တော်ပြီးတော့မှာဆောင်ရမယ်လုပ်ငန်းတွေဖြစ်ခဲ့ကြတယ်။ဆိုချင်တော့ဒီဆောင်ရမယ်လုပ်ငန်းတွေကိုစနစ်တကျတင်လာရင်တော့ကျွန်တော်တို့တော့ဘာကကျွန်တော်စဉ်းစားပေးပြရမယ်အရေးရှိပါတယ်။အဲ့ဒီစီမံကိန်းတွေကိုရန်ကုန်မြို့တော်စီမံသားရေးကော
ငါးနှစ်ဖြစ်ပြီးတော့ချင်းွေကတော့ဆိုင်ငံ့ကာလ9နှစ်ပြဆက်ကာလ17နှစ်စုစုပေါင်း23နှစ်နဲ့အတုံးတော့3000တမလေးရာခိုင်နှုန်းဖြစ်တယ်လို့သိရပါတယ်ပြည်သူလူတော်မှာအခုလိုချင်းွေဆိုင်ငံ့နဲ့ဟာဒုတိယအကြိမ်ဖြစ်ပြီးပထမအကြိမ်လွတ်တော်ကာလ2014ခုနှစ်တုန်းကလည်းတမဝိုင်မှာဝန်ကြီးဌာနရဲ့ချင်းွေကိုဆိုင်ငံ့ခဲ့ဘူးပါတယ်ခင်ဗျာ ဒါကတော့ဒီပြင်သစ်ဖွံ့ဖြိုးတိုးတက်ရေးအေဂျင်စီကနေယူရိုတန်9ဆယ်ချေယူမဲ့ကိစ္စကိုပြည်တော်သူလွှတ်တော်မှာပယ်ချလိုက်တဲ့အကြောင်းကျမတို့ RFA သတင်းတော်ကိုဝင်းကိုကိုလက်တင်ပြပေးခဲ့တာပါ။နာနာရီခုဆက်ပြီးနားဆင်ရမှာကဒီပကံကအလုတ်သမားတွေခြေတက်ဆန္ဒပြကြတဲ့အကြောင်းနော်။ဟုတ်ပါရဲ့ရှင်။အလုတ်သမားပြဿနာတွေကိုဖြေရှင်းမပေးတာကြောင့်ပကံမျိုးကနေနေပြည်တော်ကိုခြေတက်တောင်းဆိုတ
Aloto Kanyade, Tadaba Hodega, Lodoma Yigu, Pishim Bidajang, Tadaba Hodega, Loto Kanyade, Lodomari, Manarika, Lodomaku Zilevine, Pamananga Losaya, Donatamaga, Donari Bawine, Lungaza Jo Bawine, Lodoma Sajangha, Lodoma Yi Shishim Bibu, Dinimanabaima, Bagangani Nibidogu, Lanshaw Chida Sanaja Gavarim.
ဒီအလုပ်သမားစစ်ကြောင်းမှာတရပါဟိုတယ်ကအလုပ်ထုတ်ကံအလုပ်သမားတွေဘာကသာကျောင်းသားတွေစတဲ့ကောင်ပြည်လိုက်မြေဆက်ယုံပါဝါတက်ခဲဆက်ယုံညီကိုကော်ဖီဆက်ယုံစတဲ့အလုပ်ထုတ်ကံအလုပ်သမားတွေလဲပါဝင်တယ်လို့သိရပါတယ်ဒီအလုပ်သမားတွေစစ်ကြောင်းကိုညာဦးပြုတ်အထွဲ့ကြောက်ကူဝေးအနီးမှာရဲတပ်ဖွဲ့ကအကြမ်းဖက်ဖြိုခွင်းခဲ့ပြီးစစ်တုံးဦးကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ တဲ့ဘာဟိုတယ်အလုပ်ထုတ်ကံအလုပ်သမားခေါင်းဆောင်ကိုနီမျိုးဝင်းကပြောပါတယ်ဒီမှာရှင်းပြနေတဲ့သူတခါကြောင့်မှမရှိတော့ဘူးလေပြောရမှလည်းရှင်းပြတာပဲလူကြီးရမှလည်းရှင်းပြတယ်ကျွန်တော်ကရှင်းပြနေရှင်းပြနေနေနေအောင်ကျွန်တော်တို့ကြည့်ရမှာပါလူသမားတွေမှာတောင်းလိုက်တာအားလုံးပါကျွန်တော်တို့တဲ့ဘာဟိုတယ်ရှင်းရနေပြီးတော့နေပြီးတော့တိုက်ရိုက်ကြပုံးသွားသူညာငါးရည်ကျော်တက်ကြတယ်တောက်ကူဦးမင်းန
ပန်းစီခံရတဲ့ဆက်သက်ဦးထဲမှာဘာကသာကျောင်းသားတူဦးမြန်မာနိုင်ငံလုံးဆိုင်ရာအလုပ်သမားသမဂ္ဂတူဦးမန္တလေးကလာရောက်ပူပေါင်းတဲ့အလုပ်သမားငါးဦးနဲ့တရဘဟိုတယ်အလုပ်ထုတ်ခံအလုပ်သမားတွေကလေးဦးပါဝင်တယ်လို့သိရပါတယ်ဖန်စီခံရတဲ့အလုပ်သမားတွေကိုမနက်ပိုင်းကနေညနေပိုင်းရုံးထုတ်ချိန်အထိအာဏာပိုင်တွေကတွေ့ခွင့်မပေးသေးဘူးလို့အလုပ်သမားရေးဆောင်ရနေသူတွေကပြောပါတယ်ဒီဖန်စီခံအလုပ
เจ็ดสามวันแล้วเช้าตัวผมก็ไม่รู้เลยที่อายุมาแล้วที่อายุมาสักห้าปีไปถ่ายเลยจ้ะเช้ามาวันก็ไม่ยาวฉันเราดีโอ้เราต้องมาเรียนเนี่ยเป็นบ่พี่เจ้าเราสามปีมาเนี่ยผมก็ว่าเสียเสือเออเจ้าสามปีเราไม่รู้ไม่ยาวเช่นเนี่ยจ้ะในงานนั้นคุยสองสามเดือนคุยชั่วโมงแค่เนี่ยเลยรู้แบบแค่นั้นเลยที่เราฉันเราดีเราต้องมาเรียนเพราะว่าเราต้องมาเรียนเพื่อผู้ใหญ่เพื่อผู้ใหญ่ตัวผู้ใหญ่ชั่วโมงแค่เนี่ยเลยดูแบบนี้ แต่ว่าเขาเดินมาลูกทุกคนลูกทุกมารีฮะลูกทุกคนลูกทุกมารีเปลี่ยนเลยขั้นทับไปอีกด้วยจะไปสิขั้นพูดดังสุริยาพี่บีจะบ้างเช่าเสียบีเดบีจะมาสัตย์ยันนี่มันจะไปมาผิวขั้วแข็งอะไรอย่างนี้บ้างอะคู่รู้ลูกทุกมารีจะไปสิจังกูอาจารย์ก็ผิวขั้วแข็งเลยบ่กันกว่าเชื่อใจจังเลยอ่ะพี่เด็กแข็งลูกทุกมารีกูวิ่งยังไงบีอ่ะพันสิขั้นยันเลยบ้ากันตาจังนั้นตัวอุ่นเลยลูกทุกมารีกูมีอารมณ์ชอบบีบูแต่มาในงานลูกเสียจังนั้นต้องมาเอ
ဒီကနေ့ဖြုတ်ခွင့်ခံရတဲ့အခြေအနေနဲ့ပတ်သက်ပြီးတော့RFA သတင်းတော်ကိုကြော်လွင်ဦးစုစည်းတင်ပြခဲ့တာပါရှင်။မကမာရေးအခုတစ်ခါဒီရှမ်းပြည်နယ်ကတိုက်ပွဲတွေနဲ့ပတ်သက်ပြီးတော့ပို့ဖွဲ့တွေတောင်းဆိုတဲ့အကြောင်းပြောပြပါမယ်နော်။ ဟုတ်ပါရဲ့နားရည်ဒီရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီအစီအစ်အက်ဖွဲ့ကပြစ်ခတ်တဲ့အတွက်ရှမ်းပြည်နယ်တောင်ပိုင်းလွိုင်လင်မြို့နယ်နန်းဟူရွာသာ96ဆုံးပြီးတော့တုံးရောက်တန်ရာရရှိတာကိုစုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့ပြီးအစိုးရကရေးယူပေးဖို့ပို့အုပ်ဖွဲ့စည်း23ဘွဲ့စုပေါင်းပြီးတော့ကြေညာချက်ထုတ်ပြန်တောင်းဆိုလိုက်တာပါအပြစ်ဆုံးကို RFA သတင်းတော်ကိုကြော်ထွန်နိုင်ဆက်လက်တင်ပြပါလိမ့်မယ်ပို့တိုင်းသားတွေအများစုနေထိုင်တဲ့လွိုင်လင်မြို့နယ်နန်းဟူကျေးရွာကအုပ်ချုပ်ရေးမှုနဲ့ဒေသခံ၃ဦးကို စစ်စေးမင်းမြန်ဖို့အတွက်ဆိုပြီးဒီဇင်ဘာလ22ရက်နေ့နေ့လယ်ပိုင်းမှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီအစီအစ်အက်အဖွဲ့ကဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့ပို့အုပ်ဖွဲ့ချုပ်23ဦးပောင်းပြီးမနေ့ကထုတ်ပြန်တဲ့ကြေညာချက်ထဲမှာဖော်ပြထားပါတယ်ဖမ်းဆီးသွားသူတွေကိုပြန်လွှတ်ပေးဖို့တောင်းဆိုသူတွေပါစုစုပေါင်းဒေသခံရွာသား၅ဦးသေဆုံးပြီးသုံးဦးတန်ရာရရှိခဲ့တယ်လို့ရိုင်
ကျွန်တော်တို့လည်းမတိရတာကတော့တော့ကျွန်တော်တို့ရွာသားနဲ့ကျွန်တော်တို့ရဲ့ကျေးရုပ်ထုတ်ရမှုပြန်ပေးပါလို့ကျွန်တော်တို့လိုက်တောင်းတယ်။တောင်းတဲ့အခါကားနည်းနည်းများတာတော့ကျိုးဖြည့်တဲ့အချိန်မှာပဲ။ဒါပေမဲ့စကားများတာတော့ကိစ္စမရှိဘူး။ဒါပေမဲ့ကျွန်တော်လည်းလက်ပြီးတော့ပြန်လုပ်တဲ့အချိန်မှာတနက်တန်ရထလာပြီလေ။တနက်တန်ထတာနဲ့ကျွန်တော်ခြေတလုံးလည်းလမ်းမှန်သွားတယ်လေနော်။အဲ့ဒါနဲ့တ
ตีสงตัวตัวเรือกูรอรายเลี้ยงยูเนตตัวเดิมมาที่นี่ติดยงเกเรลูที่ด่ากันรีกาเปียวบาลีชาวตาลีตีสงแต่ยาระฮะอาศัยเสพเพื่อการเจ็บขาจังพิจารวิเคราะห์ทับไปเมื่อชาวตาลีบอกว่าท่านเองวิญญาณเข้าเคราะห์จังเพื่อจะวิเคราะห์ทับไปเมื่อชาวตาลีบอกว่าท่านเองวิญญาณเข้าเคราะห์จังเพื่อจะวิเคราะห์ทับไปเมื่อชาวตาลีบอกว่าท่านเองวิญญาณเข้าเคราะห์จังเพื่อจะวิเคราะห์ทับไปเมื่อชาวตาลีบอกว่าท่านเองวิญญาณเข้าเคราะห์จังเพื่อจะวิเคราะห์
ဒီကိစ္စနဲ့ပတ်သက်ပြီးသတင်းမှာတွေထုတ်နေတာတွေရှိတာကြောင့်လူမျိုးရေးပြည်ခါတွေဖြစ်လာမှာကိုစိုးရိမ်ပြီးပို့အဖွဲ့စည်းရေးစုပေါင်းကြေညာချက်ထုတ်ရတာဖြစ်တယ်လို့တိုင်းရင်းသားလူနည်းစုများဒီမိုကရေစီအဖွဲ့ကခေါ်တော်ကပြောပါတယ်။ အထူးသဖြင့်တော့ကျွန်တော်တို့စိုးရိမ်ကြခြင်းတွေကလက်နက်ကိုင်အချင်းချင်းတိုက်ပွဲဖြစ်နေတာကနေပြီးတော့မှကျွန်တော်တို့ဒီလူမျိုးရေးမုန်တီမှုတွေလူမျိုးရေးပြဿနာတွေဖြစ်လာမှာကိုကျွန်တော်တို့လူမျိုးအရေးဖွဲ့ဖွဲ့စည်းအနေနဲ့အတော်လေးစိုးရိမ်မိပါတယ်။အွန်လိုင်းပေါ်မှာရောပဲနောက်တစ်ခုကကျွန်တော်တို့အထူးသတင်းမီဒီယာဌာနတွေကပေါ်ပြချက်တွေရောပဲပေါ့လေဒါတွေကကျွန်တော်တို့သတင်းအမှန်တွေမဟုတ်
ဒီနေ့မနက်ပိုင်းမှာတော့ရွိုင်းလင်းဆေးရုံမှာစေကူသားမှုခံယူနေတဲ့ခွန်လောင်းကိုရွိုင်းလင်းမြို့နယ်ရဲစခန်းကဒူရဲမှုတအူးကလာရောက်တွေ့ဆုံမေးမြန်းခဲ့ပြီးဖြစ်စဉ်အခြေအနေကိုမေးမြန်းသွားကြောင်းကိုခွန်လောင်းကပြောပါတယ်ရဲတပ်ဖွဲ့ကလက်ရှိဆောင်ရွက်နေတဲ့အခြေအနေတွေကို ရိုင်းလင်းမြို့နယ်ရဲစခန်းကိုဆက်သွယ်ခဲ့ပေမဲ့အဆက်သွယ်များရှိခဲ့ပါဘူးခင်ဗျာဒါကတော့အာဆီအက်ဆက်အဖွဲ့ရဲ့ပြစ်ခတ်မှုကြောင့်ရွာသား9ယောက်တစ်ဆုံပြီးတော့3ဦးဒဏ်ရာရခဲ့တာကိုရေးယူပေးဖို့ပို့အဖွဲ့အစည်းတွေကကြေညာချက်ထုတ်ပြန်တဲ့အကြောင်းတင်ပြပေးခဲ့တာပါ နနာရေးအခုဆက်ပြီးတော့AAPP ရဲ့အစီရင်ခံစာအကြောင်းလည်းပြောပြရအောင်နော်ဟုတ်ကဲ့ပါရှင်အကျဉ်းထောင်တွင်လူဦးရေလျှော့ချနိုင်ရေးအတွက်အရေးတကြီးလုပ်ဖို့လိုအပ်တဲ့အကျဉ်းထောင်စနစ်ပြုပြင်ပြောင်းလဲရေးနီလန်းတွေဆိုတဲ့ခေါင်းစဉ်နဲ့ဒီအစီရင်ခံစာမိတ်ဆက်ပွဲကိုနိုင်ငံရေးအကျဉ်းသားဟောင်းများကူညီဆောင်ရှောက်ရေးအသင်း AAPP ကဦးဆောင်ပြီးတော့ရန်ကုန်မြို့ဖိုးစိန်လန်းကဂရင်းဟိလ်ဟိုတယ်မှာဒီနေ့ကျင်းပခဲ့ပါတယ် RFA သတင်းတော်ကိုတန့်စင်ဦးကပေးပို့ပြီးတော့မသက်စုအောင်ကတင်ပြပေးပါမယ်ရှင်။AAPP ကထုတ်ပြန်တဲ့စီရင်ခံစာထဲမှာခံဝင်ကျုံးနဲ့လွတ်ပေးတာနဲ့ထိမ့်သိမ်းချုံနောင်ထားတာမဟုတ်တဲ့တခြားပြစ်ဒဏ်ပေးမှုပုံစံတွေကိုဖော်ထုတ်ပြီးပထမအကြိမ်ပြစ်မှုကျူးလွန်သူတွေနဲ့မူရစေဝါမှုကျူးလွန်သူတွေလိုအသေးစားပြစ်မှုကျူးလွန်သူတွေကိုအကျဉ်းထောင်နဲ့မရောက်စေဖို့နဲ့နိုင်ငံတကာတိုးကြိုးစီးန
Bawin, a chin is so you are lana nello, nanga eating na homia, kuni, sao shao eating, a bibi, a dream, ute nang up your body. Genau, you shall tell me. Tea is in the room, below music. Chinia, totally so one, Chinese. Kuna Bioni, I'm in the room. So, Logan Pizarro, Lugu, Chuamu Pizarro, Labiga, Mukizarro, the Yoga Biani, Pusani, the Pizarro, Adaria. ဒီအစည်းအဝေးကလည်းတော့မလို့ဒိတ်စိတ်ကိုကြည့်တာပါတော့တကယ်ကိုကြည်ကြီးမားမားဆိုရေးစရာရှိနေတာဖြစ်နေတယ်ဖြစ်တယ်ချက်ချင်းလည်းလောက်ရမယ်ဖြစ်နေတာဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်ဒီအစည်းအဝေးကလည်းတော့ထုတ်ပြီးတော့ကျွန်တော်ဒီသက်ဆိုင်ရာဥပဒေပြည်ရေးအဖွဲ့ဒီအုပ်ချုပ်ရေးအဖွဲ့တွေကိုလည်းတရားစီရင်အဖွဲ့တွေကိုလည်းကျွန်တော်တက်နေတယ်ဆိုတာပြောပြီးဆွေးနွေးသွားဖို
အစီရင်ခံစားရဲမှာထောင်သွင်းကျင်းချထားတာဟာအကျိုးတရားမှုမရှိဘဲမလိုလားအတက်ပြည်နယ်ဘေးမှုပုံစံဖြစ်လာမဲ့အကြောင်းအရာတွေကိုသတိပြုပြီးတက်ကြီးရွယ်ဦးကျမရင်းနဲ့ဆန္ဒထောက်ထားမှုတွေကိုအခြေခံပြီးပြည်နယ်မစင်မီလွတ်ပေးတဲ့လုပ်ငန်းစဉ်ကိုဖော်ဆောင်မှုနဲ့အကျဉ်းထောင်ထဲမှာအစည်းအဝေးလိုက်နာမှုကောင်းသူတွေကိုလွတ်လပ်တဲ့ခွင့်ပြုမိတ်ပုံဖွဲ့နဲ့စီစစ်ပြီးလွတ်ပေးဖို့
ကျွန်တော်တို့ဘယ်အစိုးရလက်ထက်မှာပါနိုင်ငံရေးအကြံအစည်လို့တတ်မှတ်ခွင့်မရဘူးဆိုရင်ကျွန်တော်တို့ဘယ်အစိုးရလက်ထက်မှာပါနိုင်ငံရေးကျင်းသားဆိုတဲ့ကိစ္စကျွန်တော်ခေါ်ပေးရမှာဟုတ်ပါခဏပေးရမှာဟုတ်ပါမြန်မာနိုင်ငံမှာလက်ရှိကျင်းထောင်တဲ့ကျင်းစခန်းပေါင်း92ခုရှိပြီးအကျင်းသားဝန်ဆောင်မှုက6000တောင်သာရှိပေမဲ့လက်ရှိအကျင်းသားတသိန်းနီးပါးထိရှိနေတယ်လို့ ABB ကနေသိရပါတယ်။အဲ့ဒီတသိန်းနီးပါးထဲမှာဆေးရာခိုင်နှုန်းကချုပ်သားတွေဖြစ်ပြီး90ရာခိုင်နှုန်းကျော်ကမူရစေဝါမှုတွေဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံမှာရှိတဲ့ကျင်းထောင်သည်ဒီမှာနိုင်ငံရေးကျင်းသားဦးရေ300ကျန်ရှိနေတယ်လို့ ABB တာဝန်ရှိသူကပြောပါတယ်ရှင်။ဒါကတော့ကျင်းထောင်စနစ်ပြုပြင်ပြောင်းလဲရေးနည်းလမ်းများဆိုတဲ့ခေါင်းစဉ်နဲ့အစီရင်ခံစာမိတ်ဆက်ပွဲအကြောင်းကိုမတ်သက်စုအောင်တင်ပြခဲ့တာပါရှင်။ ဒါနဲ့မက္ကမာရဲ့အခုတခါဒီတရုတ်မြန်မာနယ်စပ်ကကုန်စည်ပြပွဲအကြောင်းပြောပြမှာနော်ဟုတ်ပါတယ်ဒီတရုတ်မြန်မာနှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးပြပွဲကိုနှစ်နိုင်ငံနယ်ငယ်ထဲမှာတလှည့်စီကျင်းပနေတာပါနှစ်နိုင်ဒီနှစ်တော့ဒီမြန်မာနိုင်ငံမူဆယ်မြို့မင်္ဂလာမူဆယ်လမ်းလျှောက်ဈေးအတွင်းမှာနှစ်နိုင်ငံကတာဝန်ရှိသူတွေတက်ရောက်ပြီးတော့ခွင့်ပွဲကျင်းပခဲ့ပါတယ်အပြည့်
ကျွန်တော်ဘက်ကလက်ရှိအကျိုးဖြစ်ထွန်းနေတာတွေရှိတယ်လို့အခက်အခဲတွေနဲ့ရင်ဆိုင်နေရတာတွေလည်းရှိတယ်လို့သိရပါတယ်။ဖွံ့ဖွဲမှာမြန်မာနိုင်ငံကစီးပွားရေးနဲ့ကုသရေးဝန်ကြီးဦးအောင်ထူးကလက်ရှိနိုင်ငံငါးနေဆက်ကုံတော်ရေးအခြေအနေနဲ့ပတ်သက်လို့အခုလိုပြောပြပါတယ်။ပြည်ပေါင်းဆက်ရွေးတဲ့အသီးပညာဖြင့်နေဆက်ဒေသနေပြည်သူများလူနေမှုအဆင့်တန်းတိုးမြှင့်လာခြင်း၊လမ်းပန်းဆက်သွယ
ဒီနေ့ပြဝမ်းမှာမြန်မာနိုင်ငံကပဲတောင်စံတပါကော်ဖီမဲ့တည်တူလန်စားတဲ့လေယာထွက်ကုန်တွေပြသကြတယ်လို့တိုင်းနာဝိထေတွေလည်းပြသထားတာတွေ့ရပါတယ်။ တိုးနိုင်ငံဘက်ကတော့လျှက်စစ်ပစ္စည်းအမျိုးမျိုးလူသုံးကုန်ပစ္စည်းအမျိုးမျိုးနဲ့အထယ်လိတ်တွေလည်းပြသထားတာတွေ့ရပါတယ်။တိုးနိုင်ငံဘက်ကတော့လျှက်စစ်ပစ္စည်းအမျိုးမျိုးလူသုံးကုန်ပစ္စည်းအမျိုးမျိုးနဲ့အထယ်လိတ်တွေလည်းပြသထားတာတွေ့ရပါတယ်။ ပြည်နယ်လာတဲ့လူတွေတုံ့နယ်သမားရှိတဲ့ကုန်သည်တွေရောစားသုံးသူတွေရောဒီရွှေရွှေကိုဒီမှာဒီကထွက်တယ်ဆိုတာကိုလည်းသိစကြရင်းမြစ်ကိုသိသွားတယ်။ဒါပေမဲ့လို့ကလည်းပစ်ထရိတ်လုပ်မဲ့ဓာတ်တွေဆိုတော့သူတို့ရဲ့ဒဝက်ချစ်တွေလည်းကျွန်တော်တို့ဒါဒါတိုင်းဆက်သွယ်ပြီးတော့ကျွန်တော်တို့ရဲ့ဝယ်လက်ထိုးတာပေါ့။ရှိရတော့ကျွန်တော်တို့တရုတ်အများဆုံးပဲတော့ဟိုအသုံးပြုတာ။အခြားနိုင်ငံ
ဒီစက်ပြီးတော့ဒါနဲ့ဟိုမှာတော်တော်လုံးကိုချေချေပြန့်ပြန့်ရအောင်ကျွန်တော်တို့ဈေးကွက်ကိုလည်းကျွန်တော်တို့ရှာနေတယ်။နိုင်ငံငယ်ဆက်ကုံတို့ရင်းနဲ့ပတ်သက်လို့ရှော့ပြူလုပ်ငန်းတည်တည်ဝလာလုပ်ငန်းတွေအစဉ်ပြေကြတာတွေရှိပေမဲ့စံတဘာတင်ဖို့ရောက်ချတာတွေနဲ့ပတ်သက်လို့အခက်အခဲတွေရှိတယ်လို့မူဆယ်စံတဘာကုန်တီတိုင်တွင်မူကိုတမ်းမြင့်ဆိုကပြောပြပါရတယ်။ အဲ့တော့တရားဝင်တင်ဖို့ပါတယ်။ဒါပေမဲ့တရုတ်ဘက်ကတော့တရားမဝင်ဘူးဆိုတာကသူကတင်ပြောခွင့်တော့ပေးထားတယ်ဒါပေမဲ့အခွန်ရာခိုင်နှုန်းတအားမြင့်ထားတယ်ဒီအခွန်ရာခိုင်နှုန်းတအားမြင့်လာတယ်သူကတုလေဓမ္မကြီးရဲ့အကျိုးစီးပွားအဆက်ဆိုပြီးတော့ကျွန်တော်တို့ဒီဗမာပြည်ကနေတွင်းတဲ့စံနေကိုထုံနှုံးကိုမြင့်ထားတာပေါ့အဲ့လိုဆိုကျွန်တော်ဘက်ကတရားဝင်မကူနိုင်ဘူးပေါ့။နိုင်ငံပြပွဲတ
ဒီနေ့ကတော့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 
ကျွန်တော်တို့ရဲ့ကျောင်းအရဖီတရင်တောင်ကိုရဲ့ချက်တင်ပြပေးခဲ့တာပါ။နနာဤခုတော့ဒီရခိုင်စုံစမ်းရေးကော်မရှင်ရဲ့ကြေညာချက်နဲ့ဒုက္ခတွေအရေးအကြောင်းလည်းပြောပြရအောင်နော်။ဟုတ်ကဲ့ပါရှင်။ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ဖြစ်ရပ်တွေနဲ့ပတ်သက်ပြီးတော့ကိုရိုင်းကျုံတွေ့ချက်တွေကိုတတိယကန်ထွက်ဆိုပေးဖို့လွတ်လပ်တဲ့စုံစမ်းရေးကော်မရှင်ကကြေညာချက်ထုတ်ပြန်ထားပေမ
ဒုက္ခတွေတွေကပြောဆိုပါတယ်ဒီကြောင်းနဲ့ပတ်သက်ပြီးတော့ဥတည်အောင်ခိုင်ကဆက်ပြီးတော့တင်ပြပေးပါမယ်ရှင်ဟုတ်ကဲ့ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့လူအခွင့်အရေးချိုးဖောက်မှုတွေအတွက်ကျုံတွေ့ခံစားချက်တွေကိုတပ်တွေကထွက်ဖို့အတွက်လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးကော်မရှင်ကဖိတ်ခေါ်ထားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးကုဒုပလောင်ဒုက္ခတွေစခန်းကဒုက္ခတွေတွေကတော့တပ
Ninja, Ninja in a Lu Kuni Puega, Mahamut, Suri, Piopiaga. Ataria, Davis, Kunsiza, Dinago, Tautara, Tautaria, the Mema Suraga, Luma Name, Pelomiara, Tautari, Pede, Eddie Kisago, Tenoroga, Turosia, Akiziam, Turosan, and Rotinja was attended by the Rogue Island Murification Barakuna. Tautaria, Kaimari, Tautari, Pitelu, Piobade. ที่ลูกทั่วทารวยกูเตรียมยาบุตรเพื่อพ่อแม่ยาพ่อจีทาราเลยชีเรลุสุบาร์เอ็มพ่อแม่ปัตมาหัวพุชิตาราหัวอาร์คารวังยาสุตัตติอาร์คารวังยาสุตัตติฟอร์ฟิสแอนด์แฮมเมอร์อาพ่อสุบิระทั่วไปพุชิตาเร่นอตาพ่อจะหัวเลยดีมาไวส์ซับรวังยาสุบิระทั่วไปสุดีเร่นเจเน่อาพ่อจีเรียชีเร่ดีมาตัวอาสุเนนิจาร์เร่ดานะเจเนอร์อีอาเชลล่าดีกูพัสดุเมสุลุสุนีเจเนอร์เจโกมาชีเรลูริสยาทั่วไปตัวเอ็มแต่มาทั่วจะเอ็มปัตมาสุระกาเ
ตัดตีอันเท่าทารวยกูยามานั่งเงินเว้นลายยาวบีตัดตีทรัพย์สูบอุดเวสู้ยิ่งมือเรื่อยสิ่งนี้เลยรู้เลยเปลี่ยวบัดเฮโอเคกูรู้ตัดตีเด็ดเต็มใจเราดีอ่ะนี่เปลี่ยวเฮียวว่าทำอะไรรู้เลยเปลี่ยวเลยขมิ้นเอาทัวร์ดีรู้กูได้ขอด้วยบีรอตัดตีทรัพย์สูบเลยใครเนี่ยขามาเลยแต่ลงยงยี่เนี่ยตาวันอยู่เลยรู้เปลี่ยวเลยขมิ้นอะไรเอาไปรู้ตัวเบาใหญ่เลย ไอ้เนี่ยคือซาตัวในงานแต่งงานมีเดียพ่อมาเลี้ยงเราบ้านที่มาหอที่เนี่ยลาเรดีมาแต่ในงานจ้าเรื่องที่ตานาก็ตานาก็ที่มาหัวเวกิ้งกรุ๊ปลาเร่แม่แม่มาในงานจ้าเรื่องที่อุ้มินตุลาเร่จิมบาร์เร่จิมบาร์เร่อาชีพจิมกรุ๊ปทิมพิอาร์ฮะก็ไอ้ที่ทิมพิอาร์เรื่องลูรียาเดี๋ยวว่ากันเลยเบตุลเล่เบฮูสุกัลตัวไอ้ที่แม่มาในงานมาทราบิลเอร์ก็ตัวตุลีบอาชีพลาดิบตุลีบอยู่กันตัวตัวแม่มาสุรา ว่าชาวเพื่อนนี่เราถึงเราเอรีเอลมีอยู่ขนาดนี้ว่าอยากชี้ตาเราชี้บาร์เองเนี่ยยามานั่งงานใจวันนี้ท่านก็มีนั่นเป็นวันอุ้มยันตุเนี่ยเพื่อกูดูบอลเราดูการเดินสังกูลายเอาเสียงอ่ะเต็มที่เดียวสุดจะดูเรื่องกูยามานั่งงานเว้นนี่ท่านเนี่ยนี่ยัดเวก้าซะน้าเกวงานี่ส่งงานมือเรื่อยสิเรื่อยสุดเลยแต่เรื่องนี้จะดีอะไรรูปเยอะตัวละบ้าที่รู้ชีเนมา โอเคว่าส่วนมือเรื่อยๆแต่ไม่ถึงร้อยดีพ่อมาเชื่อเรื่อยๆแต่เบื่อเบื่อตรงๆแต่เราเชื่อเรื่อยๆคงไม่ใช่เนี่ยเป็นอะไรสักอย่างตัวก้าวเดินสักครั้งตัวยาวผู้ซีซันมีสีเดียวลูกคงไม่ใช่พ่อเวนดร.อองทุนเต็กะเทรนเอาด้วยกูมันนี่ก็เปลี่ยวไปเลยลุลเลตเต้ส่งเสริมสิ่งคงไม่ใช่ทุกอย่างที่อยากการอแล้วไม่เนี่ยสนุ่ยละต้องเสียดีนี่น่าสงทารีเต็มที่อาบีบูเจียร์ทาร์ดเข้าไปเลยขมิ้น ดังนั้นเราอยากให้พี่เนี่ยพี่จะดูในปัตตาบีโร่กูรังจงด้วยจะดูตัดเต็มทั้งสูบด้วยลูกหลานจะส่งเสริมศึกษาเยี่ยมเชียร์เพื่อเป็นลาดิสในงานกูลายอบุลูลาเรจังทุกข์ได้เรียบเยอะสุดจะในปัตตาบีโร่อุดยังคันเต็มใจกันรับเชียร์ไปเลยเช่นโอเคไปเช่นมาจากเกมมาปัตตาสิงคโปร์ทุกเรื่องบีบามีคุณรอดที่ทุกอย่างไปงูสลันน่าเสียมาอุ้งเช่น ตอนนี้ทุกอย่างไปงูรอมันนานาชันเนี่ยอุดยังคันโลกาเต็มใจไปบ้างไหมเช่นโอเคไหมเช่นยามานั่งมาสุยานเนี่ยเล่นกันตั้งยันอพยพต้องไปรู้เนี่ยยี่ยาชินัยบูจูบันสุนุนิจาราอูจูซูเรปี
แต่ในเนี่ยเป็นการป้องกันกุญแจตัวเมลูเดียวสุยากับเจ้าใจไปเดียวในงานใจวันจีธานาเป็นสินตรินสารเชื่อมั่วมาเจ้าอิสุกุนชิดูลูกังอ่ะยามาสุยากับยิ่งเจนยี่ตัวเชิดตัวสังเวียนนี่เราเท่ากันจังป้องกันประตูอาลงใส่เสื้อหน้ากางเกงในปูบางลูกกันตัวเมลูมีอะไรเนี่ยจังเปียตัวไปอ่ะมีอุตส่าห์ยังจะเสียด้วยสุยากับเจ้าบ้านมือกูและในการใจน่ะเพื่อต้องไปละเท่ากันบีเสียเต็มมือกูส่วนนี้เพียงตัวเมลู มันนี่อาจจะไล่ดันในปัตตาบีโร่แต่ในดาวตัวยังมีมีจัดดีกว่าเพื่อให้ส่วนชีดูปกุกาคุลูพิจารณาตัวเกล้าพิจารณาเช่นวิญญาณนั่งงานฟลับไปอินโดนีเซียนั่งงานวีอปาวเวนอาเซียนั่งงานลุดมาดูด้วยญี่ปุ่นนั่งงานอุลายาพูฟิซาปงซันอัตเตโกลาเมอิบิลามาซาเตมิเซสนายองซองยาพูแต่สัญญาณนั่งงานนี้ตบอดูเลมายิโตยาบุญี่ปุ่นสู้อากาศซีซันในบาร์เดญี่ปุ่นสู้อาฮาลุยมูจิเจียทิ้งเชื่อมูเน ทุกอาทิตย์ตั้งมานานยี่อุบรีเอาการีในงานยาดาลุดมาดีกูทุกช่วงจริงสิฟิซานเนี่ยคอยบุสซีเซนิลาบ้าที่ลุดมาดีเดมากัมบอร์เยไทยเนี่ยยามานางงาลุดมาดีปาวเวมาเม่ในงานยาดาลุดมาดีกูคอยเม่ป่วยซาร์เนี่ยปัตตาบีเยต้าพวกกาตเทียนเชลเลตวีเวียสเซอร์เมย์มือบอลคู่กูเลยยี่สิบวิวเวทาวาเดที่เซอุบรีเอียในงานยาดาลุดมาดีกู วันสองงานมีอะไรอยู่บีอาม่างานยี่เอลโนเมนต์เต็งไข่หนามอยู่มาตั้มมาหมู่ดีด้วยสิเกย์ยี่ยี่อยู่เมลูเลสูบาร์เดแต่สัญญาในงานวันนี้ตบอดูนี่เจียยาแต่ที่เอ็นเชลเลตเวโกแต่ในงานวิญญาณส่งยามเมลูเลสูบาร์เดที่นี่ก็มาซาเตเมนในงานยาดาลุดมาดูด้วยเฉพาะในงานยี่มือว่าเต็มมานี่ไทยมือเส้นแต่ปูบีมีมาสีสีเสนอว่าป่าวเนลุตียาบาร์เด เนี่ยมาในงานอ่ะพันแค่ไหนอะไรไรเดอร์ตระหนักหน้าอู่ป่าวเองตระหนักเราเนี่ยเราผู้พันแค่อะไรตระหนักด้วยฮะคุณลารีด้วยสังเกตเห็นลูกนี่นี่ยับยั้งลานี่เลยลูกตระหนักเราเนี่ยกากเว็บไปยี่กอมดีซีพีเจก้าที่นี่ตระหนักทบยังไรไปเลยก็ลูกก็ลูกพันแค่อะไรด้วยตระหนักที่จะมาลาเตียนนี่ที่ในยังหาเสร็จจะอุ้ยสิบีโร่ไอเดียจะว่าเราฮะตุรกีเตยงเนี่ยอีเจนในงานเนี่ยพี่ไป ตัวเราสุยาสังเกตเห็นเราชาวมุริจังลุสสุสเวปีโร่พันแข่งยาลาพิบาร์เลยพันแข่งยาเรดูรีเดมาตรีมาลุสอบีพันแข่งยาเรดูนัสเซชิอุชิบาร์เลยปีเกเรนเนกาลาดูมูเนพันแข่งยาดูนัสเซตอูนัทอัลสชาวคุเนการ์โกอุดาชิเกเรลูซิบีเจเซียนคันจามาพบยาทาวาร์เลยเซียนคันจามาอเมริกันตัมราดอนเนทรังโกรายนักการีมิริอาโลกาโปมะกาวอเมียนเนตรีนดูรีเท่าเดสอบีพิอสุมุริโกเลเท่าพิบาร์ลู ฟิลิปปินส์ในงานดังไปมีดานาวจูมาเลชิจินตงนี่เดซีโอโชยเอเมงโกคอนกรีตลดดอดในยาปองลาเมนนัทอมสกุกุเนกงที่ตู้เห็นตั้งมาหลายบาร์เลยกุลูซีโอโชยเอเมงโกเยตู้ตั้งมาปุยบุเบตั้มราดูดาเดกาสูบิลาเตียนเงียบีเมคเวสุ่มพยายามา เขาลดการท้องกันเมื่อเนียนเสนอตัวเมื่อกังวลเมื่อเสนอตัวเมื่อสุ่มเชื่อแก่บีแต่ลดออกมาเราท้องกันเมื่อเสนอเมื่อเนี่ยกังวลเมื่อง่าเมื่อเนี่ยสุ่มเชื่อแก่จาระบ้าฟิลิปปินส์ในงานพูดสิบโอ้อุบลียาอากุลูยี่จีเรกิสามิวเรโกลดต้นในยากาปองบิดอท้องกันมุยาชิบุลลัวเดลุติยาบาร์เดมาเลเซียในงานที่นายสคานุยมาพันซีคันทายาเรตยามูยังเวียตัวมีอาจารย์นิราจาว มุ่ยในงานวิวเปลี่ยนโปรโมชั่นในปีหลังนี้เลยลูกมาเลเซียอันนับไปในกาเปียวอะไรมาเลเซียในงานมาพามีเรตยามูยังเวียลาดูมีอาจารย์ลาลาเนตูสวยอันนี้เนี่ยเพื่อจะตัวโตปีรอต้องพิวเนียเรลูลูเวมูจีเจย์อุสังหงจายมูมาสตาฟาลีกาเปียวอะไรและสิมาทิ้งแต่ยังสกันเรามาทิ้งแต่ถ้าดูกูร่างจะสินเนียบีรอง่ารังอุเบมุ่ยในงานเปลี่ยนโปรในโมเตียยงอาส่งเพียงในงานเรลูเปียสุกเกวอะไร อินโดนีเซียในงานกบาลเล่คิดเรื่องลามยาเร่ปารีจอมาปีเกเรลาดเวมุ่ยสีว่ามุ่งเน้นในงานยาต่างอาอุกุพันธิดาบีเป็นมุ่งเทียนชาเรส่วนใหญ่ตุรกีก็ชูฮาฟีเรนเป็นปีขันในบริษัทเรลูอินโดนีเซียเยกับเปียวเดปารีจอมมีอยู่ดอเทนปัสมาพิลูเดตเรนซาชิเลมัวมาเยเตปัวกาพันธิยามิทาร์เร่ในงานยาต่างรีฮาบริเตนจามนีเตยูมาเลเซียเนปีรูในงานดาริทเทเดลูสุวาเร่ ตัวกูโนมาลาตรงเส้นนี้ก็เหตุผลเนี่ยก็คงทานาก็ที่จะสิพันธิยามีเกิดอะไรไปเลยตัวนี้ดูก็เก่งเล็กกิโลกรัมซีจาวเนี่ยซีจัวสี่พันธิยามีอะไรไปเลยอินโดนีเซียในงานมาหมู่ยี่สิบวันเนี่ยปัตตาบีเปลี่ยนแทนเนี่ยเปลี่ยนแทนเนี่ยชั่งมาทาราสิบชิวาเร่ตีแรงเปลี่ยนปีละกูนั่นท้องสั่งเช้าคงเนี่ยก็น้องส่งปีเกิดอะไรไปเลยอะไรมาในงานยาตาตัวงูแต่นั่นเนี่ยเปลี่ยนปีละเปลี่ยนปีเกิดอะไรไปเลย Tidak ada yang terlalu ini, saya akan menangani channel saya.
Ashatan RFA Nyabai Sisenigo Salam Nas in Yaraba, a coup, a passing canary ne Kinsabiro Masuron Nanai, a coup di deal Nangan Bago, Lukong Gukan Yare Duri, Pianya, Bobiro Mialare Jang, Yabi Mano. Hobashi, Dinet Teddy, a Nijan deal Nangan Bago, Lukong Gukanare, a Muri, a Yinga Tep, Bobiro Mialare, Lumianang and Lukong Gumu, Dasi Tanaga, Yosulai Dawa, a Miazu, a deal Maya, a Pi, Yangsa Kayare, a Muri, Pipiro. အငှားကိုဝန်ဆောင်တဲ့လူကုန်ကူးမှုတွေလည်းတွေ့လာရတယ်လို့ဆိုပါတယ်အသေးစိတ်ကိုတော့ကျွန်မပဲဆက်ပြီးပြောပြပေးပါမယ်ရှင်ဒီ2018မှာတရုတ်ပြည်ပဲလူကုန်ကူးခံရတဲ့အမှုပေါင်း40လောက်ကိုစုံစမ်းဖော်ထုတ်ရေးယူနိုင်ခဲ့တယ်လို့တရုတ်မြန်မာနယ်စပ်မူဆယ်မြို့ခြေဆိုင်မြန်မာနိုင်ငံလူကုန်ကူးမှုတားဆီးရေးဌာနရဲမှုကြော်ညွှန်းကပြောပါတယ်ဒါဟာအရင်နှစ်တွေကနေနှိုင်းယှဉ်ပို့ပြီးတော့များလာ
ကိုအဓမ္မပြီးသားဘူးပေါ့တော့ခေါ်လာတဲ့ခုတည်းအယူရီကတော့နှစ်ဆင်းရီကတော့35ကြာပေါ့အဲ့လိုကြေခါရအောင်အမျိုးသမီးကြီးပဲကြိုးမရပြီးရောင်းစားဖို့ပဲကြားတော့ဘယ်ကုန်တိုင်းသားရမိွက်စည်းတွေကြီးကတန်ရှင်လို့အဲ့ရညာလာဒီဒေ့စီယူနာတာများတယ်ကအဲ့ကျွန်တော်ခေါ်တဲ့40မှာဒေ့စီယူနာတာ30ယောက်ရှိတယ်အထူးသဖြင့်ဟိုရက်တိဘုတ်ခက်ခဲနေပြီးကလေးတွေချင်းရတာကြီးတော့အိမ်တော်ကြီးဆုပြေးတာကြီးအဲ့ဒါကြီးကိုအချိန်ကတော့သူကတက်တယ်တော့ခေါ်ရတာကြီးခေါ်ရတာကြီးကျွန်တော်တို့ကအဲ့ဒါလေးကိုဒီဟိုဘက်မရောက်ခင်ပေါ့နော်ဒီနိုင်ငံကနေစားပြေးနေမှာကျွန်တော်ကဖားလိုက်တာဖားပြီးတော့မှစပြီးတော့မှပြားဆွဲတော့လို့တည်းဒီ2018မှာဒီနေ့ဒီကိုကျွန်တော်ခုပြီးအပေါင်း40ကျွန်တော်ဖားလိုက်တာအခုလိုလူကုန်ကူးမှုပြဿနာတွေပုံများလာတဲ့အတွက်အစိုးရကနေကြိုတင်ကာကွယ်မှုတွေနဲ့အသိပညာဗဟုသုတပေးမှုတွေကိုတိုးမြင့်လှုပ်ဆောင်မှုစီစဉ်ထားတယ်လို့လည်းရဲမှုကြော်ညွှန်းက RFA ကိုပြောပါတယ်မကြသေးခင်ရပိုင်းကပဲမူဆယ်မျိုးလေကောင်းတဲ့လူစီကားတဲ့နေရာတွေမှာအငှားကိုဝန်ဆောင်မျိုးသမီးအလိုရှိသည်ဆိုတာနဲ့တရုတ်မျိုးသားနဲ့အိမ်တော်ပြုရန်ဖိတ်ခေါ်စာဆိုတဲ့ကြော်ညာတွေကိုလည်းတရုတ်မြန်မာနှစ်ဘာသာနဲ့ကတ်ထားတာတွေတွေ့ရပါတယ်ကြော်ညာတွေမှာပါတဲ့ပွဲစားကုမ္ပဏီတွေကို WeChat ကတဆင်ဆက်သွယ်တာပထမတစ်ခေါက်ဆက်သွယ်ရခဲ့ပြီးနောက်ပိုင်းထပ်ဆက်သွယ်လို့မရတော့ဘူးလို့လည်းရဲမှုကြော်ညွန်းကပြောပါတယ်ဒီမှုနဲ့ပတ်သက်ပြီးရန်ကုန်မှာရှိတဲ့တရုတ်တန်ရုံကို RFA ကအချိန်ကြိမ်ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုမှုမရရှိခဲ့ပါဘူး။မနေ့ဗုဒ္ဓဟူးနေ့ကတော့တရုတ်နိုင်ငံမှာတလာနီပါဖမ်းဆီးခံခဲ့ရတဲ့ချင်းတိုင်းရင်သူ2ဦးဟာလူမှုအသင်းအဖွဲ့ရဲ့အကူအညီနဲ့နေရက်စကိုင်းတိုင်းကလေးမျိုးကိုပြန်ရောက်သွားပြီဖြစ်ပြီးသူတို့တွေက2ဦးဖြစ်တဲ့ဒင်သာရီကတော့ဆက်ရှက်ဒီချင်းနဲ့တွားတာမရောက်ဘူးနည်းနည်းကြရပါစေပိတ်ဆက်မြတ်တော့တနည်းနည်းပါတော့ကိုဒီချင်းတို့ရဲ့တပိရောအလို့ရှာပါနဲ့တရက်စံတော်တော်နေတယ်ဒီပြောပြရပြီးခဲ့တဲ့နိုဝင်ဘာလ18ရက်နေ့ကလူကုန်ကူးမှုပွဲစား2ယောက်ကိုတရုတ်မြန်မာနှစ်နိုင်ငံတာဝန်ရှိသူတွေပူးပေါင်းဖမ်းဆီးခဲ့ကြပြီးလောလောဆယ်လူကုန်ကူးမှုဥပဒေပုံမှန်နဲ့အရေးယူထားတယ်လို့လည်းလူကုန်ကူးမှုတာစီရေးဌာနရဲမှုကြော်ညွှန်းက RFA ကိုပြောပါတယ်18ရက်နေ့မှာလမ်းတော်ကြီးမှာကျွန်တော်တို့တွေ့တာခေါ်တဲ့ပွဲစားတော့တရုတ်နိုင်ငံထဲမှာနေတာသူကအစားဒီဘောကလက်ရှိတွန်းနာရှိဒီမှာနေတော့သူ့ကိုဘာကိုဆောင်တဲ့မိန်းကလေးချပေးပါသေးလို့မှခိုင်းလို့သူကအဲ့ဒီဒီဘောမျိုးသုံးနာရွာကောင်းလေးတရားဖို့သူကခေါ်သွားတာဓာတ်ပုံတွေပိုင်းနဲ့ဥပ္ပဝသူကပြလာပြီးသားလေဘောကသူကဈေးဆက်ပြီးသားပေါ့ဒါကိုစစ်စစ်ပေါ်ခေါ်တာကတော့သူ့အားမျိုးတရားဆွဲထားတာပေါ့နော်အဲ့ဒါသူ့မှုဥပ္ပဝဘုမကကျွန်တော်က24မိနစ်30နှစ်နဲ့ရည်ယူထားတယ်အဲ့ဒီကိုယ်ဆောင်လက်စီးဟခံတဲ့အမျိုးသမီးတရားဖို့ကျွန်တော်လက်ရှိဒီဘောကဝန်ထမ်းကြီးရပါအားထားတယ်ဒီမှာသူကပို့ပြီးပါသူပြန်ပို့ပါလေမူဆယ်မြို့မှာရှိတဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနလက်အောက်ခံပြည်လဲထူထောင်ရေးဦးစီးဌာနတာဝန်ခံတဦးဖြစ်တဲ့ဒေါခင်ဆွေလိုင်ကတော့လောလောဆယ်ကူညီပေးနေတဲ့အခြေအနေနဲ့ပတ်သက်ပြီးအခုလိုရှင်းပြပါတယ်တလားဆိုရင်ညံ့မြခြင်းဆိုရင်တော့20လောက်တော့ရှိမယ်ထင်တယ်အဲ့ထက်များခြင်းများနိုင်တယ်နည်းခြင်းနည်းနိုင်တယ်ပေါ့နော်ဟိုအရေးတော့ကတော့သူတို့ဒီတရုံနဲ့လူကုန်ကာရင်နဲ့လွဲတလောက်ကိုကျမတို့ကလက်ခံတာလေလုံးလုံးစေရှိနေတာကအမားကိုဝန်ဆောင်တာတဲ့ဟိုကျမတို့တည်တာကတော့ post marriage ပေါ့နော်အဲအဲ့လိုမျိုးလေးနည်းနည်းဟိုရှိတယ်ပေါ့နော်ကျမတို့ကတော့ယာယီလက်ခံဆောက်ရှောက်တာသူတို့ရဲ့မိဘရက်ထံပြန်လဲပို့ပေးဖို့အဓိကတော့ပေါ့နော်မိဘစီကိုပြန်မရောက်ခင်ဆက်သားမှာသူတို့ကိုယာယီဆောက်ရှောက်ပေးထားတာပေါ့နော်ပြီးခဲ့တဲ့တောက်ကြဒီဇင်ဘာလ9ရက်နေ့ကပဲအမေရိကန်ချေဆိုင်ဂျွန်ဟော့ပကင်းစ်တက္ကသိုလ်ဘလူးဘတ်ပြည်သူ့ကျန်းမာရေးကျောင်းနဲ့
ထိုင်းခြေဆိုင်ကချင်မျိုးသမီးအဖွဲ့ကေဒဘလူးအေတီအိုပူးတွဲပြီးသူတေသနာပြုထုတ်ပြန်ခဲ့တဲ့အစီရင်ခံစားထဲမှာမြန်မာနိုင်ငံမြောက်ပိုင်းကအမျိုးသမီး9000ငါးရာလောက်ဟာတရုတ်နိုင်ငံမှာရောင်းစားခံနေရပြီးတရုတ်အမျိုးသားတွေနဲ့အလုံးတူပဲလက်ထပ်ရတာကလေးမွေးပေးရတာတွေရှိနေတယ်လို့ဖော်ပြခဲ့ပါတယ်ရှင် RFA ကနေကြာတာရင်းနေညာပဲအစီအစဉ်တွေကိုဆက်ပြီးတော့ထုတ်လွှင့်နေပါတယ်ရှင်ဒီအစီအစဉ်ကိုလိုင်းနိုမီတာ 22 kHz 13.3 ဒီRFA သတင်းတော်ကိုကြော်စုံဝင်းနဲ့ကိုထပ်အကားတော့ပတ်စဉ်တင်ပြနေတဲ့အစီအစဉ်ဖြစ်ပါတယ်ဒီတစ်ပတ်မှာတော့မကွေးတိုင်းနေပြည်တော်မန္တလေးတိုင်းမွန်ပြည်နယ်ရခိုင်ပြည်နယ်စတဲ့ဒေသတွေကRFA ပရိသတ်တွေရဲ့ပြည်ပလာတဲ့စာရင်ကိုတင်ပြပေးမှာဖြစ်ပါတယ်ရှင် မင်္ဂလာပါခင်ဗျာ RFA ပေးစာကဏ္ဍကနေ နှခုံး ဆက်လိုက်ပါတယ် ကျွန်တော်ကျော်သောဝင်းပါ ကျွန်တော်ကတော့ထပ်အာကာပါ ပထမဆုံးစာကတော့စေဝတက်ကကျောင်းသူတက်ဦးပေးပို့လာတဲ့စာပါ သူမဟာနောက်ဆုံးနှစ်ဆောင်ွဲဖြေပြီးပါပြီ တတိယနှစ်ခရဲကမကွေးလာဝကရုံမှာမှတ်ပုံတင်လုပ်ထားတာ အခုဘွဲယူကန်နေနေပြီ မှတ်ပုံတင်ထုတ်မပေးသေးပါဘူး နေပြီးတော့တင်ထားတာအခုထိမရသေးဘူးပဲပြောနေပါတယ် စေဝတက်ကမှတ်ပုံတင်မရရင်ဘွဲမပေးပါဘူးတဲ့ လေးနှစ်တာအပင်မခန့်စာရီကျက်ငွေတွေအကုန်ကျခံပြီးဘွဲမရတော့ရင်အင်မတန်မှောက်ကိုနစ်နာပါတယ်မှတ်ပုံနဲ့ရဖို့အတွက်ဘသူ့ကိုအကူအညီတောင်းရမှန်းမသိလို့ RFA ကိုပေးပို့ပြီးအကူအညီတောင်းလိုက်ရပါတယ်ခင်ဗျာနောက်တဲ့စာတစ်စောင်ကတော့ရခိုင်ပြည်နယ်မြောက်ဦးခရိုင်ကျေးလက်စီပင်ခရိုင်ဦးဒီမှုကကျေးလက်ဆက်သွယ်ရေးလမ်းစားနဲ့ကျောက်စရစ်လေလံပွဲတွေမှာလေလံဆွဲတဲ့သူတွေနဲ့ပူးပေါင်းကငွေကြေးရဖို့လုပ်နေကြတယ်လို့အချို့လေလံမအောင်သူတွေကမချေမနဲ့ဖြစ်နေကြပါတယ်တဲ့ရေသွေးမမီတဲ့လမ်းတွေဖောက်လို့ပြီး စစ်စစ်မှုမရှိလက်ခံမဲ့ဆိုပြီးဖြစ်နေတာမို့တက်ဆိုင်ရာကကြိုတင်တတိပေးစစ်စစ်ပေးနိုင်ဖို့အားဖြင့်ရေးတင်ပြပေးပါဆိုပြီးပေးပို့လာပါတယ်ခင်ဗျာမိမိမြို့နယ်ကျေးရွာရက်ွက်အတွင်းကအပြည့်ပြတ်ကိစ္စတွေအစိမ်းမပြေတာတွေကိုကြေကြာကျင်နေဆိုရင် RFA မက်ဆေ့ဘောက်ကတဆင့်ဖြစ်စေဘာမီအက် RFA.org email ကတဆင့်ဖြစ်စေပြောကြားပေးပို့နိုင်ပါတယ်အခုစာတစ်စောင်ကတော့အကွေးတိုင်းဒေသကြီးကပေးပို့လာတဲ့စာဖြစ်ပါတယ် RFA ကမိသားစုတွေကျမ်းပါပါစေဆိုပြီးအစရှိရေးသားလာတဲ့အကွေးတိုင်းရေစကြုံမြို့နယ်အောင်ပန်းကျွရကပေးပို့လာတဲ့စာဖြစ်ပါတယ်အကွေးတိုင်းဒေသကြီးရေစကြုံမြို့နယ်အောင်ပန်းကျွရမှာရခိုင်ဘိုးဘွားများလက်ထက်ကတည်းကပိုင်ဆိုင်ခဲ့တဲ့နေအေကပေါင်းများစွာကိုအောင်ပန်းချောင်းကျွရနောက်ဖက်မှာရှိတဲ့စင်မရဲကျွရဘက်ကနေကျူးကျော်ချင်းခံနေရပါတယ်2023ခုနှစ်တွေကတည်းကမြို့နယ်တရားရုံးကိုတိုင်ကြားခဲ့ပေမဲ
ကျူးကျော်လာတဲ့စမရဲကျွေးရကအရင်တန်လာရေးဝန်ကြီးကသူရဦးမြင့်မောင်ရဲ့ဇာတိဖြစ်နေတာကြောင့်အာဂရိလိုက်စားမှုရှိမရှိစစ်ဆေးပေးစီလိုကြောင့်ကျူးကျော်နေတာတွေကိုလည်းဖြည့်ရှင်းပေးစီလိုတဲ့အတွက်နိုင်ငံတော်အတိုင်ပင်ကနဲ့တမလာကြီးထံကိုRFA ကတဆင့်တိုင်ကြားလိုက်ရတာဖြစ်တယ်လို့ပြောပြလာတာပါခင်ဗျာနောက်ထပ်စာတစ်စုံကတော့မူကြီးနဲ့မော်လင်ကြိုင်မြို့ဖတ်တန်းရုပ်ကမ္ဘာနေထိုင်တ
ဒီကနေ့ကျွန်တော်တို့ရဲ့အချိန်ကြီးကိုမလုပ်ဘူးဆိုရင်ချိန်ကြီးကတော့ဒီအစီအစဉ်ကိုမလုပ်ဘူးဆိုရင်ချိန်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 ကတော့ဒီအစီအစဉ်ကိုမလုပ်ဘူးဆိုရင်
Mesuin, Arafiga, Bianle, Fonsa Cosu, Jambian B. Mapipare, Satoyame, Fona Madriga, Donyago, Lili, Chowdi, Chowli, Donde, Donyago, Kong Kong, Nikon, Li Chang, Nikon, Donyaro Pipare. Agusagaro, Shakan Bina Putitong Munema, Tlasamuri, Shiniware, Sobi, Pibula, Sabe Pipare, Shakan Bina, Putitong Mune, Seuja, Jia Osuma, Goenzong Migan Rune, Nene of Kaliru. တတိယအကြိမ်6လသာထောက်ပံ့ကြီးကိုတောင်ကျက်ထုတ်ပေးတာကိုကျေးရွာအုပ်ချုပ်ရေးကော်မတီအဖွဲ့ကနေတရားကို၄တောင်၊၇တောင်၊၆တောင်ပဲပေးပြီးကျန်တဲ့ပတ်စံတွေကိုရွာတောင်ဝင်ကျဆေးကကျက်3000တရာငါးတယ်ရွာတောင်ဝင်ကအဖွဲ့က၄သိန်းနဲ့စေအိမ်မှု၊ရှားအိမ်မှုကိုကျက်9000စီကျေးရွာအုပ်ချုပ်ရေးကော်မတီဥက္ကဋ္ဌကကျက်3000တရာတစ်ဆယ်လို့ကိုကျက်စားနေတာရှိနေပါတယ်အဲ့ဒီအတွက်RFA ကိုပေးပို့ရတာ
A good Sangaro, Mandarin, Wanting Yuga, Pibula Raba, Sita Taragaro, Minglava, RFE, eat it. RFE got on Yishi, Godluwe, Georgina Rule, the Bongiba Vere, Sidu Rigado, Piolem, Timmy, Tana Saya, Wunelia, Loyaku, Tishi on Subido, Janari Matamu, a talent line in Matapo, Nangado, Chigari, Tia of Yobime, Nago, Tongela, Paco, Pela, Matiba, Wude. Pidu Dango Nasima also be a Sachi, Yita Lavare. To do Wanting Yuna, Pidu, Sio Jima, Sio Tet, Sio Wakuda, came with it. Dunago Guzamu Mishida, Lingayan Dima Taka, Dunago Laji Pida, Sionga Guzada, Solo, Wiva Lunava Shibi, Wivaga, Nai Bangsia Tap Piera, Sigale, where Donia Ripinida, Nangado, Chigari, Tindo, Sanga Piba also be Arafi Pisa, Kanago, Yita, Pibula, Chipare, Kamia. Did the Arafi Pisa, Kanagara, Tilababe? Now Lama Badri Male, Pipula Resarigu, Sellet, Tempia Pimamo, Samu, Chishu, Nasi, Naimare Kamia. RFA Every Ika Kuze Ga, Ito Vashi Wana,
ตัวจูซาลาอ่ะจ้ะเลยจ้ะเออไปไปสุดแล้วแทกเลยอ่ะว่าตัวชอบเขาคงไอ้นี่จะไปเจอตอนแรกพอจ้ะตัวอ่ะดีดีเนี่ยนั่นละตรงนั้นละจ้ะว่าตัวไอ้เอเนี่ยมาเอเนี่ยอยู่อะไรมาไล่อยู่อะไรตัวประสานดีอยู่แล้วนั่นไม่ไล่ถูกใครเลยโอ้ช่วยมึงดิที่เอ็นตายนานแล้วมันเนี่ยพ่อยาวไปดีสิ่งสูงเลยเพื่อเรื่อยเลยไอ้เพื่อเรื่อยเท่าข้ามาเลยก็เลยฮะตัวนั่นไม่ไล่ถูกใครเลย แล้วเช่นเมื่อยี่สิบเราทำอะไรอย่างเงี้ยเอ็นตายเอ็นตายเนี่ยมันเก่าไอ้ที่เอ็นก้ากูเจ้กูพอเป็นสามเมื่อกี้เขาฉันดีจะดีแล้วอะไรมาถูกแล้วไอ้ตัวอะไรมันตีมันตีแบบนั้นตัวนี่เนี่ยเรียกกันว่าตาว่ามีอะไรก็เท่าข้ามาเลยสักเก้าเปล่าแล้วไอ้ล่ะแบบนั้นว่าเราไม่เล่นกันจากการเราพูดจะมุ่งที่เอาแต่ช่วยตาอุจจารณ์ช่วยไปเนี่ยยิ่งมาในกลุ่มกลุ่มนี้ลิมิตใจเย่ยิ่งเรียกหัวใจตรงสิ่งแม่งงู เจ้าแก่เมียสัวเท่ากันเดียวตำรายยงเปียกุญยาดูว่าเปียกจ้าแก่เนี่ยปฏิบิจ้าแก่อะไรบ้างฉันที่เนี่ยยังเชื่อเนี่ยอินเลกันเจ้าไม่ต้องเจียวนิมาลูกเป็นกุญยาทาร์เลยนิมาในกลุ่มกลุ่มนี้ลิมิตใจเย่มีเอกาโก้เจเนปฏิบิจ้าแก่หน่วยกันกว่ามูจ้าพี่แม่โตอิริยาพิจารณ์เลยตั้งมาพูแต่ยังสัตว์เนี่ยตัวว่าปังวิจิตรทิ้งตั้งยี่ปีแล้วสู้วิจิตรอุ้งเวงาลูกโตยงโง่สิ่งแข็งจิบยาแก่บาร์เลยอินเลกันฮะยูเนสโกที่แม่พิจารณา
ဒီနေ့ကျွန်တော်တို့ရဲ့အချင်းရဲ့မွေနှစ်ဦးရင်နဲ့တောရန်တရိစံပြမဲ့တော်ဖြင့်2005ခုနှစ်ကစပြီးတက်မှတ်ထားတဲ့နေရာလေးဖြစ်ပါတယ်ရှင်။ဒါကတော့ဗိုလ်ချုပ်မူကြီးဟောင်းဦးတန်းရွှေသားပိုင်နဲ့အင်းလေးရဟိုတယ်စီမံကိန်းဗိုလ်ဒေတာကံတွေရဲ့အမြင်သဘောထားနဲ့ပတ်သက်ပြီးတော့ RFA ဖွဲ့သူမခင်ခင်ဤစူးစီးတင်ပြခဲ့တာဖြစ်ပါတယ်ရှင်။မြန်မာနိုင်ငံနဲ့ဒေတာတွေမှာနေစဉ်ဖြစ်ပျက်နေတဲ့သတင်းတွေကို RFA ကကြိုးစားပြီးတော့ဒီရေဒီယို TV နဲ့ဝက်ဘ်ဆိုက်တို့မှာတင်ပြပေးနေပါတယ်ရှင်။ဒီလို RFA မြန်မာဘာသာအစီအစဉ်တွေထုတ်လွှင့်မှုကိုလည်းဒီမှာနေရနာခွင့်ပြုပါရှင်။ဒီကနေ့ညအစီအစဉ်ရဲ့တောင်းငန်အိတ်တာကဥက္ကမောင်ငြိမ်းဖြစ်ပြီးတော့အတန်ဖန်းအင်ဂျင်နီယာကရှောင်းရောက်ဖြစ်ပါတယ်။သတင်းတွေကိုကျွန်မခက်မာရမနနာချန်ဦးတျံခင်တို့ကတင်ဆက်ပေးခဲ့တာဖြစ်ပြီးတော့အစီအစဉ်မှုတွေဖြစ်နေကတော့မနနာချန်နဲ့အတူကျွန်မခက်မာတို့ကပူးပေါင်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။RFA
ဒီနေ့ကတော့ဒီအစီအစဉ်ကိုမလုပ်ဘူးဆိုရင်ချင်းကတော့ဝမ်းမြောက်ကြပါရှင်နားဆင်နေအတွက်ကျေးဇူးတင်ပါတယ်ရှင်တော်တာရှင်ညီမပြည်သူပြည်သားအားလုံးရှင်လန်းချမ်းနေကြပါစေ You have been listening to Radio Free Asia. This is Radio Free Asia. This is Radio Free Asia.